ပြောရှင်ဘွေရခီးဖြစ်ပါစီပြောရှင်ဘွေရဘွားဖြစ်ပါစီအေဂျင့်တာယာပြီးတော့လူလောကအချို့ကိုထမ်းဆောင်နိုင်ပါစီအားလုံးထာဝရမင်းတဲ့စကန်တိုင်းပြောရှင်ပါစီအချိန်အတိုင်းအားလုံးအေဂျင့်ကြပါစို့မေတ္တာပို့နိုင်ပါစီ